Hello အားလုံးပဲမင်္ဂလာပါ Cooking Therapy Channel မှာကြိုဆိုပါရစေဒီနေ့မှာတော့ Elva ကမိုးအေးလေးနဲ့ဆိုတော့ရခိုင်မုတ်တီတုပ်လေးနဲ့အာဘူးရှာဘူးလေးလုပ်ပြသွားမှာဖြစ်ပါတယ်ဒီချက်ဖို့အတွက်ငါးကငကျင်း30သားသုံးပါတယ်10ရောက်စာအတွက်ပါငခူတို့ငရွှေတို့လည်းသုံးလို့ရပါတယ်ငါးကိုသေးချာတန့်စင်ပြီးပြုတ်ပါမယ်အိုးပူထဲမှာခဏအသားကိုกินပြီးပြုတ်ပါတယ်ပြီးရင်ရေကိုအိုးထဲမှာငါးမြုပ်အောင်ထိထည့်ပါတယ်အဲ့ထဲကိုကြက်သွန်ပြူစိမ့်မွားထည့်ပြုတ်ပါတယ်မြုပ်သီးစိမ့်ကတော့အတောင်20လောက်ထည့်ပါတယ်10မိနစ်လောက်ပြုတ်ပေးပါတယ်ပြီးရင်ပြုတ်ထားတဲ့ငရုတ်သီးနဲ့ကြက်သွန်ဖြူကိုဆဲပါတယ်ဒီလိုပြုတ်ချင်းအားဖြင့်ဘိုင်းမနာတော့ပါဘူးเนาะငါးကိုတော့နောက်ထပ်မိနစ်20လောက်ထပ်ပြုတ်ထားပေးပါနောက်ပြုတ်ထားတဲ့ငရုတ်သီးနဲ့ကြက်သွန်ဖြူကိုရောထောင်းပေးပါတယ်ဒါကတော့မုတ်တီအနစ်လုပ်ဖို့အတွက်ပါเนาะဒီချာလေးညက်သွားပြီဆိုခဏဖယ်ထားလိုက်ပါပြီးရင်ဟင်္ကားထဲမှာထည့်ဖို့အတွက်ဗရဲကောလက်တစစ်လောက်နဲ့ကြက်သွန်ဖြူဆယ်မွာလောက်ကိုထောင်းပေးပါတယ်။ဒါကငါးညီနံတွေဟင်္ကားထဲမှာပျောက်ပြီးမွေးဖို့အတွက်ပါ။မုတ်ဖတ်အတွက်ကတော့ Elva ကအချောက်သုံးထားပါတယ်။အဲ့ဒါကိုပျော့သွားတဲ့အထိစိမ်ထားပေးပါတယ်။ပြီးရင်သူ့ကိုရေနွေးထဲမှာပြုတ်ပေးပါတယ်2မိနစ်3မိနစ်လောက်ဆိုရပါပြီเนาะရေကလည်းစိမ်နာတော့အရန်ပြုတ်စရာမလိုပါဘူးเนาะအရန်မပြောခင်မီးပိတ်ပြီးရေစစ်ပေးပါတယ်ပြီးရင်ရေအေးနဲ့ပြန်စီချပေးပါတယ်ဒါမှသာမုတ်ဖက်ကမပြော့မှာပါเนาะပြီးရင်သူ့ကိုစီအနေငယ်နဲ့နေထားပေးရပါတယ်ဒါမှသာမကတ်မှာပါမိနစ်20လောက်ကြာရင်တော့ငါးလဲကြပါပြီငါးအချိုရည်လဲရပါပြီငါးကိုခတ်ပြီးအေးအောင်ခဏဖယ်ထားပါတယ်ငါးအေးပြီဆိုရင်တော့အသားကိုတေချာအယိုးမပအောင်နှွင်ပေးရပါတယ်ငကျင်းကအယိုးများတတ်တော့ဒီမှာအချိန်တော့ပေးရပါတယ်နော်ပြီးရင်မီးပြန်ဖွင့်ပြီးနှွင်ထားတဲ့ငါးအသားတစ်ဝက်ကိုခုနကအရေးထဲမှာပြန်ထည့်ပါတယ်ထောင်းထားတဲ့ဗရဲကောနဲ့ကြက်သွန်ပြူကိုလည်းထည့်ပါတယ်နောက်ပဇွန်ငပိကောင်းကောင်းလေးနှစုံလောက်ကိုရင်နှွေးဖြော်ပြီးထည့်ပါတယ်အဲ့ထဲကိုရေ1လီတာလောက်ထည့်ရောပါတယ်ငရုတ်ကောင်းကတော့ထမင်းစားစွန်းတစ်စွန်းထည့်ပါတယ်ကိုကပူတာကြိုက်တယ်ဆိုရင်ထည့်လို့ရပါတယ်နော်စားကလည်းထမင်းစားစွန်းတစ်စွန်းထည့်ပါတယ်ပြီးရင်ဟင်းကားရေကိုမိနစ်20လောက်ထည့်ပေးပါတယ်ဒါမှသာငါချိုရတာကသေချာဝင်မှာပါနော်နောက်မုတ်တီအနစ်အတွက်ခုနကထောင်းထားတဲ့ငရုတ်သီးအနစ်ကိုတဲပူထဲမှာထည့်ပါတယ်ရေနှင်းငယ်ထည့်ပေးပါအိုးမကအောင်လို့ပါနော်ပြီးရင်နှွင်ထားတဲ့ငါးအသားနောက်တစ်ဝက်ကိုငရုတ်နှစ်ထဲမှာထည့်ပါတယ်တစုံကပိကတော့တစုံကိုရေနွေးရောပြီးထည့်ပါတယ်ဒီချာလေးမွေပေးပါစားကလက်ဖေးစုံတစ်စုံထည့်ပါတယ်ပြီးရင်သူ့ကိုရေတွေခန်းလာတဲ့အထိငါးနှစ်ကိုချက်ပေးပါတယ်နောက်စီချက်လုပ်ပါမယ်စီထည့်ပါတယ်စီပူလာပြီးဆိုစနွေးနှင်းငယ်ထည့်ပါတယ်ပြီးရင်ကြက်သွန်ပြူပပလီလာတာကိုထည့်ပါတယ်စီချက်လုပ်တဲ့အခါမှာအရေးကြီးတာကတော့မီးအေးလေးနဲ့ကြော်သွားဖို့ပါနော်ဒါမှသာစီချက်ကမွေးပြီးကြက်သွန်ဖြူလေးတွေကကျွတ်လေးနဲ့မတူးမှာပါနော်ကြက်သွန်ဖြူလေးတွေကရွှေရောင်တန်းလာပြီးကျွတ်လာပြီးဆိုရင်မီးပိတ်လို့ရပါပြီဒါဆိုအကုန်ဆုံးပြီဆိုအရင်တုပ်ပြပါမယ်မုတ်ပတ်ကိုထည့်ပါတယ်ပြီးရင်ငါးနှစ်တစ်စုံထည့်ပါတယ်မကြီးရဲ့နဲ့ဇွန်တစ်ဝက်ထည့်ပါတယ်အချင်အတွက်ပါဒီချက်အနှဲငယ်ထည့်ပါတယ်မွေးအောင်လို့ပါအဖဲကြော်လေးကိုလည်းညှက်ထည့်ပါတယ်အဗာကတော့အရင်ကြိုက်တော်များများထည့်ပါတယ်နနပင်အနှဲငယ်ဖြူပေးပါတယ်ပြီးရင်အားလုံးကိုဖွားလေးတေချာနဲ့အောင်တုပ်ပေးပါတယ်မီးကြည့်ပြီးကိုကြိုက်တယ်လို့ပြင်လို့ရပါတယ်နော်ဒါဆိုမုတ်တီတုပ်ဆက်ဆက်လေးရပါပြီเนาะဒါကိုဟင်းကားလေးနဲ့တွဲစားပါတယ်ပဲကြော်ကျွတ်လေးနဲ့တွဲစားအရင်စားကောင်းပါတယ်เนาะအရေနဲ့အာဘူးရှာဘူးအတွက်မုတ်ဖတ်ထည့်ပါတယ်ပြီးရင်ဟင်းကားအရေကိုတစ်ခါတည်းထည့်ပါတယ်ငါးနှစ်တစုံမကြီးအနှစ်တော့စီချက်နည်းနည်းနဲ့ငဖယ်လေးတွေညက်ထည့်တယ်ပဲကြော်ကျွတ်လေးလည်းထည့်စားပါတယ်
ဒါဆိုမိုးအေးလေးနဲ့မုတ်တီအရေတောက်အာဘူးရှာဘူးလေးလဲရပါပြီနော်Elva ကတော့အရေနဲ့အတုပ်ဆိုရင်အတုပ်ကိုပို့ကြိုက်ပါတယ်နော်သူ့ကိုဟင်းကအရေလေးနဲ့တွဲဆိုင်အရမ်းမိုက်တာနော်အဲ့တော့အားလုံးကိုလည်းလှူစားကြည့်စေချင်ပါတယ်အဆုံးထိကြည့်ပေးတဲ့အတွက်လည်း thank you ပါနောက်ဗီဒီယိုတွေမှာလည်းထပ်တွေ့ပါမယ်နော်